းမဲ့နေရပဲကဆရာမတို့ဒီပညာဘက်ကထောက်မဲ့သူကလူနာပေါ်မှာတောင်းပန်ကြည့်နေတယ်ဆိုလို့ရှိရင်ဆရာမတို့ကအမြဲတမ်း analyze လုပ်နေရတယ်အဲ့ဒီလို analyze လုပ်ဖို့အတွက် plan လုပ်ဖို့အတွက် plan ကနေ strategy ကိုချောက်လို့ပဲ there must be a correct information ကြီးရတယ်ကျမတို့ CB Van ရဲ့28ပြည့်နှစ်ပြည့်ပေါ့เนาะအမတ်တရလေးမှာတွက်ကိုကျမတို့ brighter လုပ်ငန်းလေးတွေလူမှုအကျိုးပြုလုပ်ငန်းလေးတွေလုပ်ဆောင်ပါတယ်အဲ့ဒါပြီးခဲ့တဲ့ဘက်ကတော့ကျမတို့သစ်ပင်စိုက်ပျိုးရေးလုပ်ခဲ့ပြီးတော့ဒီတစ်ဘက်ကတော့ဟိုသွေးလှူတဲ့အထိမ်မှသွေးလှူပေးတာပေါ့เนาะသွေးလှူလမ်းပေးတာပါဝန်ထမ်းတွေစုပေါင်းပြီးတော့ကောင်းမွန်မယ်သူအခြေခံ requirement နေပြည့်စုံမယ်ဆိုလို့ရှင်တော့သူ့ကိုဘာဖြစ်ဘယ်လိုပဲဖြစ်လှူလို့ရရလေအဲ့ဒီမှာလှူစေချင်ပါတယ်ဟဲ့လားကိုယ့်ရဲ့သွေးကြောင့်သူများကိုကျွန်တော်တို့ကယ်တင်လိုက်နိုင်တယ်ဆိုလို့ရှင်ကျွန်တော်တို့ကုသိုလ်တရားထဲမှာအရန်ကြီးမာတယ်ဇီဝိတဒါနာဆိုတဲ့ကုသိုလ်ကျွန်တော်တို့ရတာကိုသူများအသက်ကိုကယ်ရတယ်ဆိုတော့လေဒီသွေးတစ်လုံးမရဘူးဆိုလို့ရှင်ဘယ်လောက်ခက်ခဲတယ်ဆိုတော့လည်းကျွန်တော်တို့ကိုယ်တိုင်လည်းခံစားခဲ့ဘူးတဲ့ကျွန်တော်တို့ကိုယ်တိုင်လည်းတွေ့ကြုံခဲ့ဘူးတဲ့အဲ့ဒီတော့ channel လူတွေအားလုံးလည်းသွေးတက်နိုင်မယ်ဆိုလို့ရှင်အားလုံးကိုလှူစေချင်တယ်ဗျဟုတ်စီဗန်ရဲ့ကျေးဇူးကြောင့်ပေါ့နော်စီဗန်ရဲ့ကျေးဇူးကြောင့်ဆိုဒီနှစ်နဲ့ဆိုနှစ်ကြိမ်ရှိပြီပေါ့အဲ့လိုမျိုးစီဗန်နဲ့ဒီလိုမျိုးကိုယ့်အကူဆိုလာလူပြဖို့ကမလွယ်ဘူးလေလို့အခမ်းအနားနဲ့ပြီးလို့ရှင်တငယ်ချင်းနေနဲ့အကုန်လုံးလာလို့ပြအားကြမ်းလာကိုသွေးကိုရားတဲ့လူနာပေါ့နော်ကျမပါသေးချမ်းသာပါသေးအဲ့လိုမြတ်တာပို့ပြီးတော့ပီတိဖြစ်တယ်ရှင်ဟုတ်တောင်ဝင်သွေးအတွက်တောင်ဝင်ခံထားရတာဖြစ်တဲ့အတွက်ကြောင့်ဘဲအဖွဲပဲဖြစ်ဖြစ်သွေးတစ်စက်ပဲလှူဖို့လာရင်းနဲ့မလှူနိုင်လို့ပဲပြန်မဲသွားရနော်ဘယ်သူပဲဖြစ်ဖြစ်စေစနာနဲ့လာပြီးထောက်တယ်ဆိုရင်ကိုရင်ဆရာမအကုန်လုံးကျေးဇူးတွေအများကြီးတင်ပါတယ်တယောက်ချင်းထောက်ချင်းဒီလေဆရာမတို့ရဲ့လူနာများအတွက်အများကြီးအကျိုးရှိပါတယ်အဓိကကတော့မလိုတဲ့အချိန်မှာကိုယ့်ရဲ့အားတဲ့အချိန်လေးမှာလူနာလိုတာမကြားရခင်လာထောက်ချင်းဒီဆရာမတို့ရဲ့နည်းပညာအတွက်ကိုရောလူနာများအတွက်ကိုရောလုံခြုံမှုတွေပေးတဲ့အတွက်ကြောင့်ဆရာမအနေနဲ့မလို့ရင်မှာဒီလိုစေတနာနဲ့လာထောက်တဲ့အဖွဲ့တွေပဲဖြစ်ဖြစ်တူးချင်းပဲဖြစ်ဖြစ်တခါတလေကြာရင်လာထောက်တဲ့ criteria နဲ့မညီညွတ်လို့ပြန်သွားရတဲ့သူပဲဖြစ်ဖြစ်အားလုံးကိုဆရာမကလူနာများကူစားကျမရေးနဲ့အကစားဝန်ကြီးဌာနကူစားစေကူနေတဲ့ဆရာဝန်များကူစားဆရာမကကျေးဇူးတင်ကြောင်းပြောလိုပါတယ်